ကျမနာမည်ကဒီဒီမဆန်လို့ခေါ်ပါရယ်ကျမကအခုလက်ရှိအရန်ကုန်မြို့မှာအခြေစိုက်တဲ့ထီယိုရှိလူလူအခြေပြု Brighter in Azu အဖွဲ့ရဲ့လက်ရှိခေါင်းဆောင်တာဝန်ထမ်းဆောင်နေပါတယ်ရောင်းချင်းစွာဘေကောရတဲ့ပြကဲချသွားတဲ့ထီလောင်ချင်းကြီးနဲ့အလေးများရောကိုပါအမင်းကိုဘေးအတွက်ကိုရဲ့ချင်းအဒီမာလာမွေဟောဒီမာဒီနေ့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 ဟုတ်ပဲဒီဆိုင်မှာလုံနေရလေးလေးတွေ့ရတယ်ပေါ့နော်ဟုတ်အမလည်းရှိမှာ pride ကလုတ်တဲ့အခါမှာရောဘလို့အခက်ခဲတွေရှိလဲပေါ့ဘာလို့ဆိုနေမှာလဲအမကိုယ်တိုင်စင်းနေတာတွေ့ရတော့လေအခက်ခဲလေးလည်းပြပြပါမယ်ရှင်ဟုတ်ကဲ့ပါရှင်ကျွန်မက2015မှာစပြီးတော့ဒီရေဘေးတွေစဖြစ်တော့ pride ကိုလုတ်ဖြစ်ပါတယ် pride အဲ့ရနေစလာတယ်ပေါ့နော်ထီယိုရှိလူလူချေပြု pride အင်အားစုဆိုပြီးတော့ကျွန်မဂီတနဲ့အလူခံနဲ့အဖွဲစပြီးတော့လုတ်ပါတယ်ယနေ့အချိန်ဒီလက်လုံးနေပါတယ်နောက်ပိုင်းမှာကျွန်မကအခုနေလက် brighter ဆိုပြီးတော့နေသွားတာများပါတယ်အဲကျွန်မတို့အဖွဲ့က brighter ဖွဲ့ကတခြား brighter ဖွဲ့တွေနဲ့တော့ဒူချင်မှလည်းဒူကောင်းဒူနိုင်မယ်ပေါ့နော်တိုးတော်လည်းပဲကျွန်တော်တို့ထီယိုရှိ brighter အဖွဲ့ကတော့တော်တော်လေးကိုအခက်ခဲနဲ့ကြုံရပါတယ်အခက်ခဲတွေကအများကြီးပါပဲအရင်ဆုံးပေါ့တဲခိုတာကအစပေါ့နော်အခက်ခဲတွေရှိပါတယ်ကျွန်မတို့အဖွဲ့ကတော့ရောက်တဲ့နေရာမှာပေါ့နော်အိတ်လိုက်ကြတော့ပေါ့နော်စီရက်တွေလဲလမ်းဘေးစီရက်မှာပေါ့စီရက်တွေမတွေ့တော့ဘူးဆိုလဲအဲနောက်ဆုံးလမ်းဘေးမှာတွေ့တယ်တင်ញိုင်းကုန်းတွေပါတွေ့တယ်ကြောက်တော့ကြောက်တော့ပေါ့နော်တော်တော်လည်းပဲတင်ញိုင်းကုန်းတွေမှာလဲဒီအုတ်ဂူတွေကြားထဲမှာပဲအိတ်ခဲရပါတယ်အဲတော်တော်လည်းပဲအိတ်ခဲခဲတွေကြုံတာကိုကျမတို့ဒီအဖွဲ့ရပေါ့နော်ရှိတဲ့ကိုအင်အားနဲ့
အခက်အခဲတွေဈာတွေကနေအမြဲတမ်းအချုံမှန်တဲ့နဲ့ဆက်လက်ရှိကိုဆက်သွားနေပါတယ်။ဘာကြောင့်လဲဆိုတော့ကျမတို့ဒီပေးထားတဲ့ထရုပ်ရှင်ရဲ့ခေါင်းစဉ်မှာကပြည်သူကိုပြည်သူကစောင့်ရှောက်မည်ဆိုတဲ့ခေါင်းစဉ်လေးကျမတို့တက်ထားပါတယ်။အဲ့တွဲကြောင့်ကျမတို့တက်တဲ့ကျမတို့ဒီအမှုပညာလေးနဲ့ပေါ့နော်ပြည်သူတွေကိုကျမတို့တက်နိုင်တဲ့ဘက်ကနေပြီးတော့နေတကာလှည့်ပြီးတော့ကျမတို့အလူခံပါမယ်။ခံပြီးတော့ရတဲ့ဒီအလှငွေတွေကိုကျမတို့ရဲ့ပြည်သူတွေကကျမတို့ဆွေမျိုးတွေပါပဲပြည်သူတို့ပြန်လဲကျမတို့တက်နိုင်တဲ့လောက်ပြန်လဲထောက်ပံ့တဲ့လုပ်ငန်းတွေလုပ်နေပါတယ်ဆက်လက်ပြီးတော့လည်းလှုပ်ဆောင်သွားပါအောင်လို့ရှင်အမအနေနဲ့ဆက်လုပ်ဖို့ရှိတဲ့ brighter အလုပ်လေးရှင်းလိုက်ပြပြပါအောင်ဟုတ်ကဲ့ဘယ်လိုဆက်သွားလို့ရှိလဲဟုတ်တယ်လို့အထူးရှိရပေါ့နော်ထူးရှိရကောင်းစင်အောက်ကသွားတာဆိုတော့အခမဲ့ brighter ပညာရေးကျောင်းတွေနောက်မိဘမဲ့ကလေးတွေနောက်တောက်သုံးရေရှားတဲ့နေရာတွေမှာကျမတို့တက်နိုင်တဲ့လောက်ပေါ့ရေတွင်းရေကန်တွေလိုက်တူးပေးတယ်နောက်တခြားလူမှုရေခက်ခဲရှိတဲ့နေရာတွေမှာလည်းကျမတို့လိုက်ပြီးတော့ကူညီပေးတဲ့ပုဂ္ဂိုလ်တက်နိုင်တဲ့လောက်ကလေးတွေဟုတ်ဆက်လက်သွားမဲ့နေရာတွေတော့ရှိပါတယ်သို့တော်လည်းပဲအခုလက်ရှိလက်တလုံးမှာပေါ့နော်ဒါ COVID-19 နဲ့ကြုံနေတော့ကျမတို့အဖွဲ့လေးဒီနေလှ brighter လေးခဏရက်ထားရတယ်ပေါ့နော်ဟုတ်အဲဒီဟာလေးတွေကန့်သက်ထားတဲ့ကာလကျော်သွားရင်တော့ကျမတို့ဒီလုပ်ငန်းလေးပြန်ပြီးဆက်လက်လုပ်သွားပါအောင်မယ်ရှင်။ဟုတ်ကဲ့ပါ။ဒီနေ့ကျမတို့ဒီတော့ဖြစ်လာရလေခရီးချင်းစီစဉ်မှာအလူမင်းချက်ဝေဒီရပေးစားနေသိရှိမိပါဒီညကျေးဇူးတင်ပါတယ်။ဒီနေ့ဆက်ပြီးကျန်တာချင်းကိုယ်ရင်ကျန်တာကြောင့်ပြည့်စုံပါစေ။